အခုမင်္ဂလာပါဗျဟောငါညီမင်္ဂလာပါဟောကျွန်တော်အလုံးလိုက်ဆက်ပတ်တာပါကိုဘယ်နာမှ6လောက်လေးပဲတင်ရမယ်တစ်ချက်လောက်ပြောပြပြီးတော့ဟဲ့ဒီမှာငါညီမရမှာကတ်တာမင်းမတွေ့လားဟုတ်ကြားဖြက်ဟာမားတယ်ဟုတ်ကဒီမှာဆာရွက်လာလဲစမ်းဟုတ်ကဲ့ကိုဟုတ်ကဲ့ဒီမှာငါညီမင်းလာတဲ့ရမှန်နေပြီအကိုအဲ့လိုလုပ်စမ်းပါဗျာအကိုတို့စီမှာဘာလို့ဒီမှာရှိတယ်ဗျာငါညီလောလောဆယ်တော့စေးအောင်လုပ်နေရှိတယ်ကွာဘယ်လိုစိတ်ပါဖာယုံလေဟဲ့အကိုမင်းကငါဖာချတဲ့စေးအောင်လို့ပြောနေတာကြိုက်တယ်အကိုကျန်လာတာရောတက်လာဘလောက်ပဲလာစားတော့1200ရမယ်စမတ်ကြီးရောရှိတာမျိုးဟဲ့ဘယ်နေရာလဲအလကားရတာရှိလို့စမတ်ကြီးရှိတယ်8000ဟုတ်စမတ်ကြီးကဘလောက်8000လာစားရော1200စမတ်ကြီးက8000အကိုစီဘူးလေးပြီးတော့ကျွန်တော်ဖင်လေးပဲချလိုက်ပါတော့ရတယ်လေမဟုတ်စားတာကိုစိတ်နဲ့စိတ်နဲ့ဟဲ့မင်းကလာမလားနဲ့ငါတကယ်လုံးမဲ့ကောင်ဒီလေမင်းကဘာဘက်ကန်ရလဲချိတယ်ကိုနေမလေးရပြီးသွားပြီကိုတခြားတထေးနဲ့ဟောတာသတိငါနဲ့လောက်ထားလာမှာအဲ့ဒါဆိုရင်မင်းနဲ့လေးကငါနဲ့အစ်စ်ပြန်ရရမယ်ဒါမှမဟုတ်ကျွန်တော်ဟိုးမှာတင်ခဲ့ပြီးသွားတယ်ပတ်စံလည်းချိန်ပြီးသွားပြီဟဲ့မင်းငါတို့နဲ့အလုပ်လုပ်မယ်ဆိုရင်ဒါငါတို့စီခဲမယ်ငါတို့စီခဲနဲ့လိုက်လုံးကမင်းဒီအလုပ်လုပ်လို့ရမှာဟုတ်ကဲ့ကိုအဲ့လိုဆိုရင်ရောအလုပ်ကဘယ်နေ့ဆင်းရမလဲဟဲ့မနေ့ကစဆင်းလို့ရပြီလားဟုတ်ကဲ့3လကြာပြီနောက်အကွေတော့အလောက်ကဖုံးဆက်လာတယ်မနေ့ကစပြီးတော့အလုပ်မစင်းရတော့ဘူးလေလှုပ်ထုတ်လိုက်ပြီကိုဟုတ်တယ်လေမင်းလည်းလောက်တာ3လပြည့်ပြီဟာအဲ့ကြောကို3လပြည့်နေထုတ်တယ်ဟုတ်တယ်လေမင်းလည်းလောက်တာဆက်သွားမကြဘူးကုမ္ပဏီကဆက်ညင်ညွန်နဲ့မကန့်ညီလို့မင်းလည်းလောက်မအောင်မြင်တော့ဘူးအခုဒါနဲ့တော့လူရောက်ရာနဲ့ရှိတယ်နော်ကိုဟုတ်တယ်လေညီလေးမင်းဘာမှဆက်မကူနဲ့ဝမ်မနဲ့တခြားလောက်တွေအများကြီးရှိနေတယ်ဟုတ်လားကိုစမကြီးပါတော့ရှိရလားကိုလာပြန်ပြီဒီကောင်ဟဲ့ငါမင်းကိုချလိုက်ရတော့မယ်ဘယ်လိုအလကားရှိလဲစမကြီးရှိတယ်ကွာ1000စမကြီး1000ဟုတ်တယ်ဟိုအဲ့ဒါကျွန်တော်ပြန်စဉ်းစားလိုက်အောင်ပဲအရင်အလုပ်3လပြည့်ရလဲစမကြီးတွေရောအကျွေးတွေကျွန်တော်မကြည့်သေးတယ်နည်းပြန်ပြီးစဉ်းစားလိုက်အောင်ပေါ့အဲ့ဒါမင်းကိစ္စလေမင်းကိစ္စကမင်းကိစ္စငါကိစ္စငါကိစ္စဟုတ်ကဲ့ကိုအဲ့ဒါကျွန်တော်ပြန်လဲပေါ့မလို့ဟုတ်ကျေးဇူးတင်ပါဗျာโอเคလေဟုတ်ရှုံးနေပြီကွာဟာလာတယ်ကွာငါလက်ဆက်ရတယ်လို့မဟုတ်ဘူးရဲ့ခါတော့လာပြန်ပြီအေးခေါ်လာခဲ့လေဒါဘလို့လေအခုအင်ကြီးတွေဆွေတွေဘယ်ရောက်ကုန်ပြီလဲဒီမှာမင်းတွေ့ရသားရောကွာရှုံးနေပြီကွာဘုန်းလေးကိုခါတော့လာတယ်ကွာခေါ်လာခဲ့ကျွန်တော်စခေါ်လိုက်အောင်နော်โอเคခေါ်လာခဲ့မိသွားလို့ဝေးခဏနေโอเคဟုတ်မင်္ဂလာပါဗျာနောက်လှုပ်လာလျှောက်တာโอเคစမကြီးတော့ဒါကိုလှုပ်ချောင်းရင်ပြောတော့sorry ညီဒီမှာဂိမ်းဆော့တာရှုံးလို့လောင်လို့အမဘန်ထဲမှာလည်းပတ်စံနဲ့ထည့်ရမှာဒီမှာရောလို့โอเคအလုပ်ကြောင့်ပြောင်းမယ်လေ